မင်္ဂလာပါရှင်ကျမတို့ခိုင်ပန်းနူပါဒီဗီယိုမြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါကချင်လူမျိုးရေးတပ်မတော်တပ်မဟာ3တရင်29ဒေသကထန်ကောင်းရွာနဲ့ကင်ထိတ်ရွာကြားကမန်စီမျိုးနယ်တဲကဇောပွန်ဥရာပွန်ရွာမှာဇန်နဝါရီလ25ရက်နေ့ညနေ2နာရီဝန်းကျင်ကလမ်းတူးပေါ်ပြီးဝင်လာတဲ့စစ်ကောင်စီတပ်သားတွေနဲ့ကချင်လူမျိုးရေးတပ်တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်လောင်တိန်စာမှာရောက်နေတဲ့ခလာရ213ကအင်အား100ဝန်းကျင်ပါတဲ့စစ်ကြောင်းကကထန်ကောင်ကနေကင်ထိတ်ကိုသွားဖို့ဆောင်းပုံဥရာရွာကနေမြေတူးကားရင်နဲ့လမ်းဖောက်လုပ်ပြီးတော့စစ်ကြောင်းတက်လာတာကိုကစင်လွမြော်ရေးတပ်မတော်သားတွေဟန်တာတိုက်ခိုက်ခဲ့တာကြောင့်ညနေ9နာရီအထိတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တယ်လို့သိရပါတယ်။တိုက်ပွဲညီသက်သွားပြီးတဲ့နောက်မှာတော့စစ်ကောင်စီတပ်သားတွေဆုတ်ခွာသွားခဲ့ပြီးကထန်ကောင်နဲ့ဆောင်ပုံရွာကြနေရာယူထားပြီးနောက်ဇန်နဝါရီလ26ရက်နေ့10နာရီနောက်ပိုင်းမိဘဝန်ကျင်ကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တာရဲ့ကြောင့်ဒေသခံတွေကတိုက်ပွဲတွေပြန်လည်ပြင်းထန်လာမှာကိုစိုးရိမ်နေကြတာပါ။လာမယ့်ဖေဖော်ဝါရီလ1ရက်နေ့မှာဆရာနာသိမ်းမှုတစ်နှစ်ပြည့်အဖြစ်အတန်တိတ်တပိတ်ပြုလုပ်ကြဖို့အွန်လိုင်းမီဒီယာတွေပေါ်မှာကြည်ကြဲပြင်းပြင်းထွက်ပေါ်နေတဲ့အတွက်ရှမ်းပြည်နယ်စီမံသားရိုင်းဌာနကဈေးဆိုင်တွေကိုပုံမှန်ဖွင့်လှစ်ရောင်းချဖို့နဲ့ဖွင့်လှစ်ခြင်းမရှိရင်ရှမ်းစီမံသားရိုင်းဥပဒေအရထိရောက်စွာရေးယူမယ်လို့ရှမ်းပြည်နယ်စီမံသားရိုင်းကော်မတီကထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်စီမံသားရိုင်းဌာနကူကဲမှုအောက်မှာရှိတဲ့မြို့နယ်ကွဲတွေမှာရောင်းချနေတဲ့ဈေးဆိုင်ခန်းနဲ့ဈေးရောင်းချသူတွေအနေနဲ့လပြင်းနေ့၊လကွယ်နေ့၊ဥပုံနေ့စတဲ့ဈေးပရက်တွေကလွဲပြီးတော့ကျန်တဲ့ရက်တွေမှာပိတ်ထားခြင်းမပြုလုပ်ဖို့ပုံမှန်အတိုင်းဖွင့်လှစ်ရောင်းချဖို့ကိုပြောကြားထားပါတယ်။အဲ့လိုအမိန့်ထုတ်ပြန်ခြင်းနဲ့ပတ်သက်လို့ပြည်သူတွေကိုချိန်ချောက်နေရလို့မြင်မိပြီးတော့အမိန့်ကြညာစာကရှမ်းပြည်နယ်စီမံသားရဲ့ကော်မတီအနေနဲ့ထုတ်ထားတဲ့အတွက်တရားဝင်မှုမရှိဘူးလို့မြင်တယ်လို့လည်းအကြမ်းမဖက်အာဏာပိဆိုင်ရေးစီရီယန်ဆောင်ရွက်နေတဲ့ရှမ်းစီပင်ဝန်ထမ်းတို့ကဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ဝန်ကြီးဌာနအောက်မှာရှိတဲ့ပြည်သူ့ကာကွယ်တပ် PDF စိုးမိုးနေမြေတနေရာမှာ PDF စစ်ဝတ်စုံကိုဂုံယူဝင်ကြွားစွာဝတ်ဆင်ပြီးတော့ဇန်နဝါရီလ26ရက်နေ့ကမင်္ဂလာဧကံပွဲအခမ်းအနားတစ်ခုကျင်းပပြုလုပ်ခဲ့ပါတယ်။မင်္ဂလာဧကံပွဲမှာတော့ PDF တပ်ဖွဲ့ဝင်လူငယ်တွေကရိုးရာအကခေပေါ်ကရင်နဲ့ဖြောပြခဲ့ပါတယ်။အခမ်းအနားကိုတော့ပြည်သူ့ကာကွယ်တပ် PDF တပ်ဖွဲ့ဝင်တွေမဟာမိတ်အဖွဲ့တွေကစစ်သည်တွေဘာသာရေးဆိုင်ရာခေါင်းဆောင်တွေရမီရပါရင်နဲ့ဖိတ်ကြားထားတဲ့အပရိသတ်900ကျော်တက်ရောက်ချီးမြှင့်ခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်ဗန်ပွေးကြီးရွာအမှတ်၄ရပ်ကွက်အတွင်းမှာရှိတဲ့ကြော်စောလင်းရွှေဆိုင်ကိုဇန်နဝါရီလ25ရက်နေ့နေ့လယ်2နာရီဝန်းကျင်ကဓမြတိုက်ခတ်လိုက်ရတယ်လို့သိရပါတယ်။ Wish ကအဖြူဘော်ကနေလူလေးယောက်ဆင်လာပြီးတော့တနက်တလက်ကင်ဆောင်ထားပြီးတော့ဆိုင်ထဲရောက်တဲ့အချိန်မှာတော့တနက်ပစ်ခတ်တံတစ်ချက်ကြားလိုက်ရတယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီနောက်မှာတော့ဆိုင်ထဲကလူတွေကကြောက်လန့်ပြီးထွက်ပြေးသွားတဲ့အချိန်ကြားမှာအမှန်တကားတွေဖွင့်ပြီးတော့ရွှေတွေကိုအသင့်ယူလာတဲ့အိတ်အမဲတွေထည့်ပြီးတော့ပြန်ထွက်သွားကြတယ်လို့ဆိုပါရတယ်။အဲ့ဒီနောက်မှာတော့လုံခြုံရေးအဖွဲ့တွေရောက်ရှိလာပြီးစစ်ဆေးမှုတွေပြုလုပ်ခဲ့ကြပါတယ်။အဲ့လိုဓမြတိုက်ခံရတဲ့အတွက်ရွှေတွေတန်ဖိုးခန့်မှန်းချေ3,400နီးပါးပါသွားပြီးတော့နောင်ချုံမြို့မှာအရင်ကအခုလိုဖြစ်စဉ်မျိုးတစ်ခါမှမရှိခဲ့ဘူးလို့သိရပါတယ်။ဓမြလာတိုက်တဲ့အမျိုးသား၄ဦးကတော့လွတ်မြောက်နေဆဲဖြစ်ပါတယ်ရှင်။ပြည်သူတွေအပန်းဖြေဖို့ဘူဟုသုတရစေဖို့နဲ့လိုအပ်တဲ့လက်နက်နဲ့ရိတ်ခါတွေဝယ်ယူနိုင်ဖို့အတွက်ထောက်ပို့ YouTube Channel တစ်ခုကို PDF အဖွဲ့တစ်ဖွဲ့ကဖန်တီးလိုက်ပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ရှင်ထောက်ပို့ YouTube Channel ကို PDF အဖွဲ့လူငယ်တွေကဖန်တီးထားတာဖြစ်ပြီးအဲ့ဒီထဲမှာဘူသူဒရရွယ်အကြောင်းအရာတွေအလွယ်တကူဝယ်ဖတ်လို့မရတော့တဲ့ရှေးဝတ္ထုတွေမြို့ပေါ်မှာနေထိုင်ပြီးစစ်ပညာသင်ယူခြင်းတွေရှေ့တန်းစစ်မျက်နှာမှာအရေးပေါ်ဒဏ်ရာရရှိခဲ့ရင်ဘယ်လိုဆောင်ရွက်ရမလဲဆိုတာတွေကိုဖော်ပြထားပါတယ်။ပြည်သူတွေကအပန်းပြေဖို့ဘူသူဒရဖြစ်ဖို့ကျွန်တော်တို့ YouTube Channel လေးတွေဗီဒီယိုလေးတွေကြည့်ရင် website တွေကကျွန်တော်တို့ကသတင်းလေးတွေကိုဖတ်ရင်းအချက်လက်လေးတွေကိုဖတ်ရင်းကျမ်းမာရေးသတင်းတွေကိုဖတ်ရင်းနဲ့အဲ့ဒီကနေတဆင့်ကြော်ညာကနေရလာတဲ့ငွေတွေကနေတဆင့်ကျွန်တော်တို့ကကျွန်တော်တို့တရင်မှာလိုအပ်နေတဲ့လက်နက်ခဲရက်တွေစစ်အသုံးဆောင်ပစ္စည်းတွေဈေးဝါးတွေအားတွေကိုကျွန်တော်တို့ကဝယ်ယူနိုင်မှုဖြစ်ပါတယ် PDF Combatmatic စစ်တပ်သားတွေအတွက်ကျွန်တော်တို့ကမြန်မာလိုကျွန်တော်တို့ကမြန်မာလိုရှင်းပြထားတဲ့ဗီဒီယိုတွေ YouTube မှာရှာရင်တော့အင်္ဂလိပ်လိုရှင်းပြထားတဲ့ဗီဒီယိုတွေတော့ရှိတယ်အဲ့မြန်မာလိုရှင်းပြမြန်မာလိုတိတိကျကျရှင်းရှင်းလင်းလင်းရှင်းပြရတဲ့ဗီဒီယိုလေးတွေရစီခြင်းနဲ့အတွက်ကျွန်တော်တို့ကအဲဒီဟာလေးကိုလုပ်ဖြစ်ခြင်းဖြစ်တယ်ကျွန်တော်တို့မြို့ပေါ်ယူဂျီတွေတော်လန်ရေးမှာပါဝင်ခြင်းကြတဲ့လူငယ်လေးတွေစစ်တင်တဲ့တက်ဖို့အတွက်
ကျွန်တော်လွတ်မြောက်နေမျိုးကိုမလာနိုင်ဘူးအဆင်မပြေဘူးအခက်ခဲတွေရှိတယ်အဲ့လိုချိန်တွေမှာကျွန်တော်ဒီဗီဒီယိုတွေကြည့်ရင်းနဲ့ကျွန်တော်တို့ကကိုယ့်ကိုဆက်စတဒီပေါ့နော်ကိုယ့်ဘက်ကို training တွေယူလို့ရအောင်ဆိုပြီးတော့ကျွန်တော်တို့ကဒီအချက်တွေကြောင့်ကျွန်တော်တို့ကဒီထောက်ပို့ YouTube channel လေးကိုစပြီးတော့လုပ်ဖြစ်ခဲ့ခြင်းဖြစ်ပါတယ်သူတို့နေထိုင်လေ့ကျင့်သင်ကြားနေရတဲ့တော်ရဲမှာအခုလို channel တစ်ခုကိုတည်ထောင်လိုက်နိုင်ဖို့ဤပညာသရုပ်ဆောင် internet နဲ့တခြားအခက်အခဲစိန်ခေါ်မှုတွေကိုရင်ဆိုင်ခဲ့ရတယ်လို့ဆိုပါတယ်စရလုံးမယ်ဆိုပြီးတော့စိတ်ကူးတာရတာကျွန်တော်တို့ဒါဒီအတွက်လိုတဲ့ပစ္စည်းတွေဘယ်လိုရအောင်လုပ်မလဲပေါ့နော်ကျွန်တော်တို့ကလည်းတော်ရဲရောက်နေတာဒီကျွန်တော်တို့နေရာကျွန်တော်တို့တရင်ထိရအောင်ဒီထောက်ပို့ဟိုစတင်ရတရင်ထိဒီပစ္စည်းလေးတွေရအောင်ကျွန်တော်ဒီပစ္စည်းတွေဘယ်လိုပို့မလဲအဲ့ဒီခက်ခဲတွေရှိတယ်ပစ္စည်းတွေဝယ်ယူပို့မယ်ရမယ်ဆိုရင်တော့မယ်ဘာနဲ့ဝယ်မလဲဝိုင်းတော်သားတွေအားလုံးပစံလေးစုပေါင်းပြီးလက်ပရော်တွေတလုံးဝယ်တယ်ကင်မရာကတော့ကျွန်တော်တို့ရဲဘော်ဒူစီကကင်မရာလေးနဲ့တော့အဆင်ပြေသွားတယ်ကျွန်တော်လိုတဲ့ပစ္စည်းလေးတွေကိုကျွန်တော်တို့ကဝယ်ရတာပေါ့နောက်တစ်ခုကတော့နေရာအခက်ခဲပဲအတန်အော်ဒီယိုဘုခွေးကြီးလုပ်တဲ့ခါမှာအတန်သွင်းတာပဲဖြစ်ဖြစ်ဒီတိုက်ပွဲနားမှာနီးနေဆိုတော့တိုက်ပွဲရအတန်ဒီအဲ့လိုတွေမဖြစ်အောင်ညာအချိန်သွင်းရမလားဟာအမျိုးမျိုးနေရာအခက်ခဲလေးတွေကျွန်တော်အေးဆေးဆေးလုပ်လို့ရတဲ့နေရာလေးတွေရှာခက်တာပေါ့နော်ဟိုတရုတ်ဆောင်လာရတာမျိုးအတန်တွေ့ရတာမျိုးဆိုအင်တာနက်ရတဲ့နေရာတွေသွားမယ်အများကြီးပေါ့နော်အင်တာနက်အခက်အခဲရှိတယ်။နောက်အင်တာနက် data ဘိုးအသုံးစီတဲ့မှာရှိပါတယ်။အဲ့ဒီအခက်အခဲတွေရှိတယ်။ဒီဘက်ပြည်သူတွေအထောက်ကူရဖို့ဗုဒ္ဓရရဖို့အပန်းပြေဖို့ဗီဒီယိုလေးတွေတင်ပေးမယ်။ကျွန်တော်တို့ဗီဒီယိုတွေကို download လုပ်ပြီးတော့တခြားနေရာတွေမှာတင်တာတွေရှိပါတယ်။အဲ့လိုတင်တော့ဘာဖြစ်တုံးဆိုတော့ဒီဘက်ပြည်သူနေတဲ့အထင်မှားနေတာပေါ့။ဟဲ့ဒါကဘယ်ကမူလအစလဲ။ထောက်ပို့ကမူလအစလား။ခုနကျွန်တော်တို့ဟာ download လုပ်ပြီးယူတင်ထားတဲ့လူကအစလား။ဘယ်ရမ်းမ်းကိုမသိတော့ဘူးအထင်လဲလွဲနိုင်တယ်နောက်ပြီးတော့ channel တွေကိုဝင်ကြည့်နိုင်တဲ့ကျွန်တော်တို့က rate ကလည်းပိုးပြီးတော့ကျသွားနိုင်နေပဲတော်လန်ရေးအတွက်လည်းအလူမီရော့သွားနိုင်တဲ့ဥစ္စာတွေရှိတယ်ဒီလိုအခက်အခဲတွေရှိပါတယ်သူတို့တက်ဖွဲ့ကို NUG ကထောက်ပံ့တာတွေရတဲ့လောက်ရှိခဲ့ပေမဲ့သူတို့အဖွဲ့အနေနဲ့လက်နက်ကအစလိုအပ်ချက်တွေရှိနေသေးတာကြောင့်ရံမဝေရနိုင်တဲ့ဘက်ကကိုယ့်ဘက်ကိုရှာဖွေနေရတာဖြစ်ပါတယ်ဒါကြောင့် NUG ရဲ့အကူအညီလိုသလိုပြည်သူတွေရဲ့အကူအညီလည်းလိုအပ်တယ်လို့ဆိုပါတယ်အော် NGO ထောက်ပံ့တဲ့လင်းနေရတော့ရှိတယ်လိုအပ်တဲ့အနေဟိုတိုက်တော်လာဖြစ်တော့မရသေးဘူးအဲ့ဒီတော့ပြည်သူတွေကနေပြီးဟာဟိုထောက်ကူပေးထားတဲ့ဘောနော်ဟိုလူတန်းပေးထားတဲ့ငွေကြီးတွေနဲ့ကျွန်တော်တို့တွေဟိုလင်းနေတွေထပ်ဝဲတဲ့ဟိုကြီးတွေထပ်ဝဲတဲ့ဝယ်ပြီးတော့ကျွန်တော်တို့ဖြည့်တင်ပြီးတော့ကျွန်တော်တို့ရှေ့တန်းကိုရဲဖို့လေများများဘောနော်ဟိုထွက်နေအောင်ထပ်ပြီးကျွန်တော်တို့ပြန်စူးစမ်းနေတယ်အဲ့လိုပဲကျွန်တော်တို့ဒီပေါ့နော်ဟိုဗီဒီယိုနေရပြောချင်တာကတော့အာတာဝေါ်ယူထားလဲကျွန်တော်တို့အင်ဂျင်ကြီးဆိုရလဲမြင်မြင်လေးကျွန်တော်တို့ပေါ့နော်လေးနဲ့တက်ဆက်ပေးဖို့အရန်လိုအပ်တယ်သူတို့ရဲ့ထောက်ဖို့ YouTube channel ကိုပြီးခဲ့တဲ့ဒီဇင်ဘာလက Facebook စာမျက်နှာကိုတော့ပြီးခဲ့တဲ့ January လ1ရက်နေ့တွေမှာအဖွဲ့ကလူငယ်6ဦးနဲ့စတင်ခဲ့တာပါအခုဆိုရင်ပြည်သူတွေအားပေးကူညီမှုနဲ့ဒေါ်လာ400နဲ့ဗမာငွေ12သိန်းကျော်ခန့်ရရှိထားပါတယ်သူတို့ channel ကို Facebook မှာထောက်ဖို့ YouTube channel လို့ဆိုပြီးရိုက်ရှာလို့ရတယ်လို့ YouTube channel မှာလည်းတိုက်ရိုက်ရှာကြည့်နိုင်ပါတယ်။သူတို့ကိုလှူဒန်းကြည့်ရင်တော့ထောက်ဖို့ @gmail.com ကိုဆက်သွယ်လှူဒန်းနိုင်တယ်လို့သိရပါတယ်။ကျွန်တော်မေးပြပါခင်ဗျာ။စစ်အာဏာရှင်တော်လှန်ရေးနဲ့စစ်အာဏာရှင်တော်လှန်ရေးနဲ့ဖက်ဒရယ်ပြည်ထောင်စုတည်ထောင်ရေးအတွက်ဖက်ဒရယ်ပြည်ထောင်စုတည်ထောင်ရေးအတွက်တော်လှန်ရေးတွင်တော်လှန်ရေးတွင်အသက်ပေးခဲ့သောအသက်ပေးခဲ့သောကုလသမဂ္ဂလုံခြုံရေးကောင်စီမှာမြန်မာနိုင်ငံအရေးနဲ့ပတ်သက်လို့မြန်မာနိုင်ငံဆိုင်ရာအာဆီယံတန်တမန်နိုင်ငံသားရဲ့ဝန်ကြီးပတ်ဆွန်ခွန်ကမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်နိုလန်ဟီဇာနဲ့အတူတကားပိတ်ဆွေးနွေးပွဲကိုတက်ရောက်မှာဖြစ်ကြောင်းသတင်းရင်းမြစ်တွေက AFP သတင်းဌာနကိုပြောပါရယ်ဒီကနေ့ဖေဖော်ဝါရီလကစစ်ဘုတ်ချုပ်တွေအာဏာသိမ်းပြီးနောက်ပိုင်းပထမဆုံးပြည်ပအစိုးရခေါင်းဆောင်ပိုင်းရဲ့ခီးစဉ်မှာမြန်မာဆက်အာဏာရှင်နဲ့တွေ့ဆုံခဲ့တဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့ဇန်နဝါရီလဆန်းပိုင်းကအငင်းပွားပွဲမြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်ပြီးတော့ကမ္ဘောဒီးယားဝန်ကြီးစီကနေအစည်းအဝေးစာတင်ပြဖို့မျှော်လင့်ရပါတယ်။အာဆီယံဟာပြီးခဲ့တဲ့နှစ်ဧပြီလကမြန်မာနိုင်ငံမှာရွှေရင်းဆိုးရွားလာတဲ့အခြေအနေတွေကိုပြန်ပြောင်းနိုင်ဖို့ရည်ရွယ်ပြီးအချက်၅ချက်သဘောတူညီမှုကိုသဘောတူခဲ့ပါတယ်။တနင်္လာနေ့ကကုလသမဂ္ဂအထွေထွေညီလာခံမှာရှရှပပဂျောင်းဝင်ဆောင်ရွက်ခွင့်ရချိန်မှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအမတ်ကြီးဦးကျော်မိုးထွန်းကမြန်မာနိုင်ငံရဲ့ပြည်သူတွေအတွက်အကူအညီနဲ့အကာအကွယ်ပေးဖို့ကမ္ဘာလုံးဆိုင်ရာအဖွဲ့အစည်းကိုတိုက်တွန်းခဲ့ပါတယ်။တစ်ချိန်တည်းမှာပဲမြန်မာနိုင်ငံမှာတရားမဝင်မှုနဲ့လူခွင့်ချိုးဖောက်မှုတွေမှာပါဝင်ပတ်သက်နေတဲ့စစ်အုပ်စုနဲ့ဆက်နွယ်နေတဲ့အနေရတွေကိုကိုးကားပြီးမြန်မာနိုင်ငံမှာစီးပွားရေးလုပ်ရမှာအလွန်သတိထားဖို့ကုမ္ပဏီတွေကိုအမေရိကန်ကဗိုလ်တုံးတွေမှာသတိပေးထားပါတယ်ရှင်။ဒီဗီယိုမြင်သားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမကတော့ခိုင်ပန်းနူပါ